ဟုတ်ကဲ့မင်္ဂလာပါဒီတစ်ခေါက်တော့ကျွန်တော်တို့ပေါ့နော်ဒီစီးလေးကဒါညကတော့ဒီဝါယာကျူး short ဖြစ်တယ်နောက်တစ်စီးပေါ့နော်ဒီနေ့ကတော့ကျွန်တော်ဒီမှာ daily မှာတစ်စီးဝါယာမီးလောင်တာပြုပြင်ပြီဒီစီးလေးမှာဗာများဝေကျင်တာလဲဆိုတော့ကျွန်တော်တို့ G plus တွေတော်တော်များများကဒီဘယ်ခွင့်ညာကို꿰လို့များလို့ရှိရင်ကျွန်တော်ဒီဘယ်စိတ်ပိုင်းတွေစစ်ဆေးနေမှာနော်ဒီအကြောင်းအရာနဲ့ပတ်သက်ပြီးညဝေပြန်ဖြစ်တယ် G တွေကြတော့ကျွန်တော်တို့ဒီဘယ်ခွင့်ညာတွေကအရန်လွယ်တယ်ဘာလို့လဲဆိုတော့ G တွေအတွက်မှကြတော့ဘယ်ဘက်ကို꿰ဖို့အတွက်ပဲလေးကတစ်လုံးညာဘက်ကို꿰ဖို့အတွက်ပဲလေးတစ်လုံးဆိုတော့ဒီနှလုံးကိုပဲပြောင်းနေဆန်ကသုံးလိုက်ရုံနဲ့အဆင်ပြေနောက်ပြီးသူ့အတွက်လည်းဖြူတစ်လုံးပါတယ်ဒီကောင်မှကျတော့ဒီဝယ်လေးမပါတော့ဘူးသူ့အတွက်ဝယ်လေးကမော်ဒယ်နဲ့အပြားအကြီးနဲ့6ခုဝယ်လေးနဲ့လာတော့မှာနော်အဲကြောင့် G plus တော်တော်များများသမားတွေကျတော့ဘယ်ခွင့်ညာခွင့်ဆိုနည်းနည်းဟိုဝါယာလေးလိုက်ကလည်းနည်းနည်းပြဿနာရှိတယ် G သမားတွေကျတော့သိတယ်ဒီဝယ်လေးနှလုံးဖြုတ်မယ်အပေါ်မှာရှိတဲ့ဝယ်လေးတွေကိုဖြုတ်ပြီးတော့ဒီနေရာလာပြန်တက်လိုက်မယ်ဆိုရင် okay သွားတယ် G plus ကျနည်းနည်းရှုပ်တယ်အဲကြောင့် G plus သမားတွေကတော့ဘယ်ခွင့်ညာခွင့်ပြဿနာဖြစ်ပြီးဆိုတာနဲ့ကျွန်တော်အခုတင်တဲ့ဗီဒီယိုလေးကိုတစ်ချက်လိုက်ပြီးကြည့်ပြနော်ဘယ်ခွင့်ညာခွင့်ဝယ်လေးဘယ်ခွင့်ညာခွင့်ဆက်တည်းက꿰လို့မရတော့ဘူးဆိုလို့ရှိရင်ဘယ်စိတ်ပိုင်းဆက်ရမလဲဆိုတာကိုဒီဗီဒီယိုမှာအစဆုံးပြပြဖြစ်ပါကြနော်ဟုတ်ပြီနော်အရင်ဆုံးကျွန်တော်ဖြူကာပါလေးကိုကြည့်မယ်ဗျာနော်ဖြူကာပါလေးကသူကG plus ဖြူကာပါဒီမှာကြတော့ဒီမှာဒီနားမှာဆိုလို့ရှိရင်သူက 20A လို့ရေးထားတယ်G တွေမှာကြတော့ဒီနေရာသူက25ဆိုပြီးလာတယ်အဲ့တခုတော့အကွဲလေးရှိတယ်ကျန်တာတွေကအတူတူပဲဆိုတော့ကျွန်တော်ဒီအပေါ်တစ်ချက်ကြည့်မယ်အပေါ်မှာဆိုလို့ရှိရင်အပေါ်မှာဖြူပန် 10A solenoid 10A ဆိုတော့ဘယ်ခွင့်ညာခွင့်အတွက်ကိုကျွန်တော်တစ်ချက်ကြည့်ကြည့်မှာပဲเนาะသူကတော့ G plus မှာဆိုတော့ဒီ solenoid 10A ဆိုတာဒါဘယ်ခွင့်ညာခွင့်အတွက်ပေးထားတာဖြူတစ်လုံးခံထားရပါတော့ 10A ဆိုတော့ဖြူခံတယ်ပြီးရင်နောက်ထပ်လေးခံတယ်ကျွန်တော်တစ်ချက်စမ်းကြည့်မယ်ဗျာเนาะဟုတ်ပြီကျွန်တော်ခုနကာပါတဲ့အတိုင်းဆိုလို့ရှိရင်ဖြူကဒီဖြူလေးကိုဖြုတ်အောင်မဖြစ်ပါဘူးเนาะဒီဖြူကကျွန်တော်ဘယ်ခွင့်ညာခွင့်အတွက်အလုပ်လုပ်မယ်ဖြူတစ်လုံး10ဖြူတစ်လုံးเนาะနောက်တစ်ချက်ကြတော့G plus မှာကြတော့ကျွန်တော်တို့ကဒီလိုမျိုး relay နဲ့ G တွေလိုမလာတော့ဘူး G တွေမှာကြတော့ကျွန်တော်ဒီအောက်ဖက်မှာဒီဘက်ကနှလုံးရှိမယ်ဒီဘက်နှလုံးရှိမယ်၄လုံးရှိမယ်အပေါ်မှာတော့ပုံမှန်အတိုင်းပဲပေါ့နော်၃လုံးပဲရှိမှာဆိုတော့ဒီကွက်ပြောင်းချမ်းသာမှုတစ်ခုရှိလာမယ်ဒီကောင်ကြတော့ကျွန်တော်ဒီမှာပြ G plus တွေမှာကြတော့ဘယ်ခွင့်ညာခွင့်တက်ကိုဒီလို relay 6ခု relay နဲ့ပေးထားတယ်ဗျာနော်ဆိုတော့တော်တော်များများကဒီ6ခု relay ကောင်းလားမကောင်းလားကိုမစမ်းသပ်လို့မရဘူးဘာလို့ဆိုတော့ဒီဘူးတဘူးအပေါ်ရှိမှစမ်းလို့ရမှာလေဒီဘူးမရှိဘဲနဲ့ဒီ relay အထက်အလုပ်လုပ်လားမလုပ်လားကိုစမ်းဖို့ကြတော့နည်းနည်းအခက်အခဲဖြစ်တယ်G plus သမားတွေကြတော့ G သမားတွေကြတော့အဆင်ပြေတယ်ဒီနားမှာရှိတဲ့ relay နှလုံးဖြုတ်မယ်ဒီ relay နဲ့ဟိုဘက်ဒီဘက်ချိန်လိုက်မယ်ဆို relay ကောင်းမကောင်း relay ကြောင့်ဖြစ်တာလားဖြူကြောင့်ဖြစ်တာလားဆိုအဖြေထွက်တယ် G plus သမားကြတော့ဒုက္ခရောက်သွားရောဒီဘူးရအပေါ်တဘူးမရှိတော့ဒီဘူးကောင်းမကောင်းစစ်လို့မရတော့ဟုတ်ကဲ့အဲကြောင့်ကျွန်တော်ဒီဘူးကောင်းမကောင်းစစ်လို့ရမယ့်နည်းလမ်းတွေကိုမြောက်ဖို့ဖြစ်ပါတယ်ကျွန်တော်စစ်ဖို့တက်ကအရင်ဦးဆုံးပေါ့နော်ဒက်ဆာပေါ့နော်ဒက်ဆာကိုအနက်ကုန်းမှာကျွန်တော်ဒက်ဆာထားလိုက်မယ်နောက်တစ်ဆာကဒီဖြူမှာဒီတစ်ချက်စမ်းကြည့်မှာဗျာနော်မီးလင်းလားမလင်းလားကျွန်တော်တော့တစ်ချက်ဖွင့်ထားမှာဗျာနော်ဝါယာရင်းဆက်မယ်ဆိုတော့တစ်ချက်ဖွင့်နေတာကောင်းတယ်ဒီမှာဗျာနော်ဆိုတော့ဒီဖြူအလုံးလုံးနေပြီဟုတ်ပြီဒီဖြူအလုံးလုံးနေပြီဆိုတော့ဒီမှာကြည့်နော်ဖြူအလုံးလုံးတယ်ဖြူအလုံးလုံးတယ်